ကျွန်တော်ရဲ့ဇာရိတာကာရီမှာကျွန်တော်ရဲ့ကာရီတာနာမည်ကတော့မျိုးကျော်ဖြစ်တော့ပါဝင်ပြတဲ့ကာရီတာကတော့သူကရက်ွက်တရခြားတိတ်ပဲဒါပေမဲ့လဲဆဲရှိရဲဆိုတော့တချို့ဟာလေးတွေဆိုရင်လည်းလက်မြန်ချင်မြန်လေးလုတ်တက်တယ်ပြီးတော့ဒီကောင်စိတ်တူသွားပြီဆိုရင်ဟောနည်းနည်းထိမှုသိမှုနည်းနည်းခတ်တယ်ပေါ့နော်အဲပြီးတော့ဒီကောင်တငယ်ချင်းတွေဆိုရင်ဒီကောင်အနစ်နာခံတတ်တယ်ဒူးဆိုင်မှုတွေနည်းနည်းလုတ်တယ်ပေါ့နော်အဲ့လိုပုံကြီးကကျွန်တော်ပြင်ဆင်ရတော့ကျွန်တော်ရဲ့ဇပင်ပေါ့နော်ကျွန်တော်ကထောင်ကြတဲ့ကောင်မှာကျွန်တော်ထောင်ထဲမှာဇပင်ရတစ်မျိုးပြီးတော့ကျွန်တော်ထောင်ထွက်လာတဲ့ကောင်မှာဇပင်ရတစ်မျိုးထောင်မကျခင်မှာကျွန်တော်ဇပင်ရတစ်မျိုးအဓိကကတော့အဲ့ထောင်ထဲရဇပင်ပေါ့နော်ထောင်ထဲရဇပင်ရကြတော့ကျွန်တော်တော်တော်လေးပြင်ဆင်ရတယ်ကျွန်တော်ဆီလီကွန်နဲ့ဒီညက်နာအကုန်လုံးကိုကျွန်တော်မိုးလုပ်ပြီးတော့ကျွန်တော်ရဲ့ဒီခေါင်းတိုင်းပေါ့နော်မိုးလုပ်ပြီးကျွန်တော်ဇပင်တွေတစ်ချောင်းချင်းစီစိုက်ပြီးတော့မှကျွန်တော်ဇပင်ကိုပြန်ညက်ကျွန်တော်လိုချင်တဲ့ပုံစံကိုပြန်ညက်အဲပြီးတော့ဒီခေါင်းကတစ်ခါရရင်တော့တနာရီပဲရိုက်လို့ရတယ်ကျွန်တော်ချွေးတွေပြန်ထွက်လာရင်အကုန်ပြန်ကွာသွားတဲ့အတွက်ကျွန်တော်အဲ့ဒါကိုခဏခဏပြန်လှုပ်ကျွန်တော်ပြန်ရိုက်ဒီထောင်ထဲကကြတော့နည်းနည်းလေးအဲ့လိုမျိုးရုံးရင်းဆန်ခတ်လေးတွေနည်းနည်းရှိရတဲ့အတွက်ဘယ်လိုပြောမလဲချွေးထွက်မြန်လဲပေါ့နော်အဲ့ဒီအတွက်ကျွန်တော်ခဏခဏပြန်လှုပ်တကယ်အပြင်မှာလူမိုက်ကြီးဖြစ်မယ်ဆိုရင်တော့လူမိုက်တွေကဘယ်လိုပြောမလဲဟိုကျွန်တော်လည်းခင်တဲ့ဟိုဒီတကယ်လောကသားရင်းနဲ့ကျွန်တော်မေးကြည့်တဲ့အခါမှာအကုန်လုံးကလူမိုက်တွေကတော့သူကအပြင်ပိုင်းကကြမ်းတာပေါ့နော်အတင်းတလုံးကရေနုအဲအဲ့တော့ကြာတော့ဘယ်လိုပြောမလဲအတင်းလုံးနုတယ်ဆိုတော့ကိုယ့်ရဲ့မိန်းမကိုအဲချစ်ကြောက်တဲ့လူမိုင်လေးပေါ့နော်ချစ်လူမိုင်လေးပေါ့အဲ့လိုပဲဖြစ်မှာမင်းကကိုဖြူကိုကာကွယ်ရမယ်ကိုဖြူဘဝနစ်နောင်လှုပ်တဲ့ကောင်မင်းကကာကွယ်နေတာငါဝမ်းလဲလို့မဆုံးပါရိုက်ခွေးအမတ်တရားတွေကတော့အများကြီးပဲဗျာကျွန်တော်တို့ကဒီမှာလူစုံနဲ့လူငယ်လေးပဲဖြစ်တယ်အဲပြီးတော့ဟိုအကုန်လုံးကကာရက်တာတွေကတယောက်တမျိုးစီတယောက်တမျိုးစီတယောက်တမျိုးစီဆိုတော့အဲအမတ်တရားတွေကတော့အများကြီးပဲအဲတဲမှာမှဟိုကျွန်တော်နဲ့အတူလူရိုက်ရတဲ့ဒီကိုဝင်းတို့ဝင်းတို့ဆိုရင်ဒါတို့ကဒီကျွန်တော်ရုပ်ရှင်လောကတွေကမဟုတ်ဘူးကျွန်တော်ကဒရိုးနဲ့ရိုက်ချင်လို့ဒီထောင်ထဲရကတ်နေဆိုရင်ဒရိုးနဲ့မှပုံပြီးပြင်မှာဖြစ်တဲ့အတွက်ကျွန်တော်ဒရိုးကိုသွားပြီးတော့ကြောင်းတယ်အဲအဲ့တော့ကျတော့ဒရိုးတကယ်လောကသားအဲမှာ fighting ချတဲ့အခန်းပေါ့အဲ့ဒါကတော့အမတ်တရားပဲတို့ကတို့ချင်းလည်းရိုက်စားမရှိတော့ကျွန်တော်ချဆိုတဲ့အခါအပီသိပ်ဖို့ဆိုတော့ကျွန်တော်တော့မပြပါဘူးနည်းနည်းပါပါပဲဒါပေမဲ့ရှက်ကြီးတာဒီလိုအမအော်ဟစ်ပြီးတော့အဲ့မှာခဏခဏပြန်လောက်ပါနေတာပေါ့အဲ့ဒါကတော့အမှတ်တရပါပဲဆိုတဲ့အတိုင်းပဲသူကဇာတိတာလေးတွေမျိုးစုံရှိတယ်ကာရက်တာလေးတွေမျိုးစုံရှိတယ်ပြီးတော့928500တငယ်ချင်းတွေဒီမိသားစုတွေကိုလွမ်းဆွတ်တဲ့အကြောင်းလေးတွေဘဝအကြောင်းလေးတွေကိုအဓိကထားတဲ့ကားဖြစ်ပါတယ်ပြီးတော့တငယ်ချင်းတွေတယောက်တယောက်နဲ့မေတ္တာစေတနာလေးတွေအဲ့ဒီအဲမှာမှကိုချစ်ရတဲ့လူတွေပေါ်လာတဲ့အခါမှာဘဝတွေကိုတွေ့သွားတယ်အဲဘဝတွေကိုလမ်းတွေကိုဘလို့ရှောက်မယ်ဆိုပြီးတော့စီစဉ်ရတယ်အဲ့ဒီစီစဉ်တဲ့အခါမှာအခိုက်အတန့်မှာအမှားတွေပေါ်လာတယ်ပြဿနာတွေပေါ်လာတယ်အဲ့ဒါကိုဝမ်းဖြေရှင်းရင်းနဲ့မှလက်လွန်ခြေလွန်နေတဲ့ဖြစ်သွားတာမျိုးတွေပေါ့နော်ရတလေးတွေစုံပါတယ်ကာရက်တာလေးတွေစုံတယ်အဲ့တော့တော်တော်လေးဟိုမိုက်ပါကျွန်တော်ဇသိန်းကန်းဆိုရင်ရိုက်တာတော်တော်လေးပင်ပန်းတယ်ရရတဲ့အတားတွေအကုန်လုံးပေါ့နော်ကျွန်တော်တို့တည်တည်ချာချာလေးကိုရိုက်ထားပါတယ်ခင်ဗျတခုခုလေးရင်ဘတ်ထဲမှာကြံခဲ့မှာဖြစ်ပါတယ်အဲ့တော့အားလုံးကိုလာခဲ့ဖို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျယေရှုအမြတ်ကြီးတင်ပါတယ်